နောက်ကယ်ရိုလိုင်းနားပြည်နယ်မှာစက်တင်ဘာလကတိုက်ခတ်သွားတဲ့ဟာရီကိန်းမုန်တိုင်းတံကိုခံနိုင်ခဲ့တဲ့ချင်းယူပင်ကြီးက2024အင်ဖြူရောရဲ့ခရစ်စမတ်သစ်ပင်ဖြစ်နေနိုဝင်ဘာလ25ရက်နေ့ကပဲရောက်လာခဲ့တာပါအမေရိကန်သမ္မတဂရော့ဂျိလ်ဘိုင်ဒန်ကအင်ဖြူရောကိုရောက်လာတဲ့ဒီသစ်ပင်ကြီးကိုကြိုဆိုလက်ခံယူခဲ့ပါတယ်ဒီသစ်ပင်ကိုစိုက်ပျိုးထားတဲ့ Gardner Christmas သစ်ပင် Channel ကသစ်ပင်တွေမုန်တိုင်းကြောင့်ထောင်ထဲချီဆုံးရှုံးခဲ့ရပြီးတော့ဒီသစ်ပင်ကြီးမပြိုလဲပဲကျန်ခဲ့တာပါဒါကြောင့်မလို့ tremendous ထူးချွန်ပြောင်မြောက်တယ်ဆိုတဲ့စကားလုံး tremendous နဲ့သစ်ပင် tree ဆိုတဲ့စကားလုံးပေါင်းပြီးတော့ tremendous ထူးချွန်သစ်ပင်လို့နာမည်ထူးထူးဆန်းဆန်းပေးထားပါတယ် But this one remained standing and they named it tremendous ဒီသစ်ပင်ကမျောလင်းခြင်းနဲ့ဇွဲလုံးလာရဲ့သင်္ကေတဖြစ်ပါတယ်လို့သမ္မတဂရော့ဂျိလ်ဘိုင်ဒန်ကပြောသွားခဲ့ပါတယ်အခုလိုမျိုးသမရနေထိုင်တဲ့အိမ်ပြည်တော်မှာ Christmas Gala ထင်းကျူးပင်ကိုတစားစင်တာ1889ခုနှစ်ထဲကစခဲ့တာဖြစ်ပါလိမ့်ရှင် Hello, how are you? Hi. American သမရကတော့ Jill Biden က Season of Peace and Light ငြိမ်းချမ်းရေးနဲ့အလင်းရောင်ရာသီဆိုတဲ့ခေါင်းစဉ်နဲ့2024ခုနှစ်အတွက်အိမ်ပြည်တော် Christmas အလှဆင်ရင်ထားတာကိုဒီဇင်ဘာလ2ရက်နေ့မှာစတင်ဖွင့်လှစ်ပြသတော့အမျိုးသားအဆောင်တက်မိသားစုဝင်တွေပထမဆုံးကြီးခွင့်ရခဲ့တာပါသမရကတော့နိုင်ငံတော်ဝန်ကနေပြီးတော့အိမ်ပြည်တော်ကိုလာပြီးတော့ Christmas အလှဆင်ပေးတဲ့သူတွေကိုလည်းကျေးဇူးတင်စကားပြောသွားပါတယ်နိုင်ငံတော်ဝန်ကနေလှူအားပေး300ကျော်ကတပတ်အချိန်ယူပြီးတော့အိမ်ပြည်တော်အတွင်းရောအပြင်ပိုင်းရောအလားဆင်ခဲ့ကြတာပါအိမ်ပြည်တော်တစ်ခုလုံးကို Christmas သစ်ပင်83ပင်ဖဲကျိုးပေပေါင်း9810 Christmas သစ်ပင်အစင်တစားပေါင်း28125ခုနဲ့ဂျိုးပြူရုံ2100ကျော်နဲ့အလားဆင်ထားပါတယ် It's been the honor of our lives to serve as your first family သမရမိုင်တဲ့မိသားစုကလာမယ့်လမှာအိမ်ပြည်တော်ကနေထွက်ခွာရမှာဖြစ်ပြီးတော့သမရနဲ့သမရဂရော့ဖြစ်တဲ့နိုင်ငံကိုအမှုထမ်းခွင့်ရခဲ့တာဂုဏ်ယူစရာအကောင်းဆုံးပါပဲ။ခရစ်စမတ်ရာသီရဲ့ငြိမ်းချမ်းရေးနဲ့အလင်းရောင်ကနိုင်ငံတော်ပေါ်တက်ရောက်ပါစေ။ခရစ်စမတ်နဲ့ပွဲတော်ရာသီပျော်ရွှင်ကြပါစေလို့ဆုတောင်းစကားပြောသွားခဲ့ပါရည်။ဒီနေ့ခရစ်စမတ်ပွဲရာသီမှာအင်ဂျီရောကိုလာရောက်လည်ပတ်သူတသိန်းလောက်ရှိမယ်လို့ခန့်မှန်းရပါတယ်ရှင်။တဲ့နိုင်ငံနန်စီမြို့မှာနိုဝင်ဘာလ22ရက်နေ့ကနေ24ရက်နေ့ထိကျင်းပခဲ့တဲ့နိုင်ငံတကာလူပုံစံဆက်ရုပ်နည်းပညာညီလာခံမှာတော့သုတေသနအဖွဲ့ကြီးတွေနဲ့အတူကုမ္ပဏီပေါင်း25ခုကျော်ကသူတို့ရဲ့နောက်ဆုံးပေါ်ဆက်ရုပ်တွေကိုပြခဲ့ပါတယ်။စေဝါကုသရေးကနေစသဘာဝဘေးရန်ရဲ့တုံ့ပြန်ရေးထိနယ်ပယ်အသီးသီးမှာစမ်းသစ်တီထွင်မှုဉာဏ်ရည်တု AI နဲ့အင်ဂျင်နီယာပညာတိုးတက်မှုတွေကကမ္ဘာကြီးကိုပြောင်းလဲပြစ်နိုင်မယ့်အလားအလာရှိနေတယ်လို့ပြောကြပါတယ်။ဒီလကမှာဆက်ရုပ်တွေကသူတို့ရဲ့ဆွမ်းရည်ကိုပြသနေကြပြီမဲ့လေအီတလီနည်းပညာအင်စတီကျူကတော့သိပ္ပံဝိထုတွေကဆက်ရုပ်တွေလိုအဆင့်ရောက်ဖို့အချိန်အတော်လိုအောင်မယ်လို့တတိပေးသွားပါတယ်ကွာကျော်ပြင်သစ်ပကြီးဆရာမိုးနေလက်ရပကြီးကားတကားကို2024နိုဝင်ဘာလ18ရက်နေ့နယူးယောက်မြို့မှာကျင်းပတဲ့ဆော်သဘီလီလံပွဲမှာအမေရိကန်ဒေါ်လာတန်60နီးပါးနဲ့ရောင်းချခဲ့ပါတယ်ဒီပကြီးကားရဲ့အရွယ်အစားအယောင်အသွေးရေးဆွဲခဲ့တဲ့အချိန်ကာလနဲ့လက်ဆက်မှုတွေကကောင်းလွန်လွန်ဒီရာစုနဲ့အတွင်းလေးလံတင်ရောင်းချခဲ့တဲ့မိုနေရဲ့ဂျာပန်ပကြီးကားတွေအကောင်းဆုံးကားတစ်ကားဖြစ်တယ်လို့ဆော်သဘီကပြောပါတယ်ဒီကားအတွက်လေးလံဆွဲချိန်18မိနစ်ပဲကြာခဲ့တာပါဒီပကြီးကားကိုလေးလံတင်တော့ဒေါ်လာတန်40နဲ့ဈေးဆောက်ခေါ်ပြီးတော့လေးလံအောင်ဈေးက59တန်နောက်ဆုံးကုန်ကြငွေဝန်ဆောင်ကအပါအဝင်ဒေါ်လာ65တန်ခွဲဖြစ်ပါတယ်တမိုးကြီးရှေးဟောင်းပကြီးကားရဲ့စူဆောင်းသူအခုတော့ကွဲလွန်သွားပြီဖြစ်တဲ့အလားကုန်လုပ်ငန်းပိုင်ရှင်စိုက်တဲမီလာဝယ်ယူစူဆောင်းထားတဲ့ပကြီးကားတွေကတကားပါဒီပကြီးကားကိုလေးလံတင်ရောင်းချတာကလည်းအခုတစ်ချိန်ပထမအဆုံးဖြစ်ပါတယ်ပါကစ္စတန်နိုင်ငံမှာနှစ်ပေါင်း15နှစ်ကြာကွဲကွာနေတဲ့ဆင်မနဲ့သူ့ရဲ့အမတွေဒီဇင်ဘာလ2ရက်အင်္ဂါနေ့ကပြန်လည်ဆုံတွေ့ခဲ့ကြပါတယ်မဒူဘာလာလို့ခေါ်တဲ့ဆင်မကိုကရာချီမြို့ကနေတဆင်သူ့မှာဆိုဖီယာနဲ့မလီကာတို့ရှိတဲ့တတော်ကိုပို့ပေးခဲ့တာပါ။ရှင်နေရွှေပြောင်းရေးမှာအထူးကျွမ်းကျင်တဲ့နိုင်ငံတကာတရိတ်ဆန်ကာကွယ်စောင့်ရှောက်ရေးအဖွဲ့ Four Boss ကသူ့ကိုရွှေပြောင်းပို့ဆောင်မှုကြီးကြပ်စီစဉ်ပါတယ်။ရေကူးလို့ရမယ့်ကန်တကန်လဲပါနိုင်ပြီးတော့ဆင်တို့နေထိုင်မှုတည်တော်တဲ့သေးရည်ဝါရည်ကောင်းတဲ့နေရာမှာသူ့အတွက်စီစဉ်ပေးထားတယ်လို့ Four Boss အဖွဲ့စီမံကိန်းဒါရိုက်တာနဲ့တရိတ်ဆန်စေကူဆရာဝန်ဒေါက်တာအမီခါလီကပြောပါတယ်။
မဒူဘာလာကိုကရာချီတရိတ်ဆန်ရုံကနေပြီးတော့ကရာချီဘေးမဲ့ဥယျာဉ်နဲ့ပြောင်းရွှေ့ပေးခဲ့တာပါစင်တွေဟာညရေမြင့်မာပြီးတော့လူမှုဆက်ဆံရေးအများကြီးလိုအပ်တဲ့တရိတ်ဆန်ဖြစ်ပါတယ်အခုလိုမျိုးစင်မမဒူဘာလာအမားရီနဲ့ပြန်တွေ့ရလို့ပို့ပြီးတော့ပြောလာမယ်လို့သူတို့မျှော်လင့်ပါတယ်စင်ညီမတွေဆယ်စုနှစ်တခုကျော်ကွဲကွာနေပြီးတဲ့နောက်ပြန်လည်ဆုံတွေ့ကြတော့တစ်ကောင်နဲ့တစ်ကောင်ပြန်တွေ့ရင်မှတ်မိအောင်မလားဆိုပြီးတော့လေသူတို့တွေသိစင်နေကြပါတယ်